အစ်စ်စ်တော့ခံစားမှုရတာပေါင်းဆုံးကိုတနေရာထဲမှာကြည့်ရှုခံစားနိုင်တာကတော့ပြုံးပြေ YouTube Channel ပါကြော်ရှင်ရမယ်ဖိတ်လို့ရှင်းရမယ်ရှင်းခေါ်ရမယ်အခုလိုရတာပေါင်းဆုံးကိုတနေရာထဲမှာခံစားခြင်းနဲ့ဆိုရင်တော့ပြုံးပြေ YouTube Channel ကိုအခုပဲ Subscribe လုပ်ဖို့မမေ့ပါနဲ့နော်အမြဲတူတူရှိနေမယ်ပြုံးပြေ YouTube Channel ပါ